အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel နဲ့ကြိုဆိုပါရယ်ကျွန်တော်တင်ပြမှာတော့ကျွန်တော်တို့ဟာငါကောင်ရဲ့လူချင်တော်ကြီးဖြစ်တယ်တူကြီးနော်လူချင်တော်ကြီးပဲဟာငါကောင်မှာကိုဖြူဒါလည်းလူချင်တော်ပဲနောက်ဝါလေးဒါလည်းလူချင်တော်ပဲဝါဝါလိုက်ပေါ့နော်နောက်တားစစ်ဒါလည်းလူချင်တော်ပဲဘာကြောင့်လဲဆိုတော့အခုကြည့်ရမယ့်ဗီဒီယိုလေးကိုကြည့်လိုက်လို့ရှိရင်သိသွားမှာပါတို့တွေပြည်သူတွေအားလုံးတော်လန်ပြည်သူတွေပင်ပန်းနေသမျှတွေခဏတာပြုံးပျော်ဖို့အတွက်ကိုတင်ဆက်ထားတဲ့ဗီဒီယိုဟာတာလေးပါအဲဒါပေမဲ့သူတို့ YouTube channel လေးတွေကိုမိတ်ဆက်ရင်းနဲ့ဟာတာလေးတွေပါဝင်အောင်တင်ဆက်ထားတာပေါ့နော်ခဏတစ်ဖြုတ်တော့ပြည်သူလူထုပြုံးပျော်ရမယ်ကြည်နူးရမယ်ရီမောရမယ်လို့ထင်ပါတယ်ဒါကြောင့်ဒီဗီဒီယိုလေးကိုခဏလောက်ကြည့်ရှုခံစားရီမောပျော်ရွှင်ကြည့်ပါခင်ဗျာတရားတယ်တရားတယ်လောကကြီးကတရားတယ်။ဘာတွေတရားလဲ။မတရားဘူးဆိုတာလောကကြီးမှာရှိရောမရှိဘူး။ဟုတ်။ဘာတွေပြောတယ်။ဟော။လောကကြီးကတရားလေ။အေးဘာလို့တရားလဲ။ဘာတရားလဲလို့မေး။ရုပ်ရှိတဲ့လူတွေ၊ရုပ်ချောတဲ့လူတွေ။ဟုတ်တယ်နော်။တိုးကျော် subscriber တိုးကျော် YouTube channel လေးဖွင့်ထားတယ်။ဟုတ်ဘာဆိုင်လဲအဲ့ဒါလဲ။ရုပ်ချောတော့လူရာဝင်နေ subscriber 3000ရှိတယ်။ဝါအဝါတော့လူသေးတာပေါ့ဒီဝါအဝါတော့အဲတထောင်ကျော်လူသေးတယ်တဲ့အဲဒါရုပ်ချောလူတွေဒါသိချောဘူးနောက်ပိုင်းကျရင်လူရသွင်းခံရမယ်လေဒါဒီလိုပဲလူရဝင်နေရုပ်ချောတဲ့လူတွေလူရဝင်နေတရားနဲ့ဟာတရားနဲ့လက်ခံနဲ့ဟာလေလောကကြီးကတရားတယ်ဆိုတော့လက်ခံဘာလို့လဲရုပ်ချောတဲ့လူတွေလူရဝင်နေဆိုတာလည်းလက်ခံတယ်ကိုဖြိုးဟာလေYouTube channel ထောင်လာတာဟုတ်လားကိုဖြို 85k ဆိုပြီးတော့ YouTube channel ထောင်လာတာအဲ့ဟာဆက်ခွိုင်းပါဘယ်လောက်ထောင်ရှိရဒါနားလောက်မချောဘူးနားလေဟုတ်တထောင်ကျော်ဟာနားလောက်မချောဘူးမပူနဲ့မင်းရုပ်ချောအောင်ပြင်လာမှာရုပ်ချောလဲဟာဘာလဲဟာဘာဖြစ်တာပြဟာနားဟာဟာကြည့်တာဟာအေးမင်းသမီးဘာဖြစ်လဲဘာဖြစ်လဲဘောဝါလိုင်းဟောလာဘာဖြစ်လဲဘာဖြစ်တာတော့အာကျော်သိန်းဟာကျော်သိန်းဘောဝါလိုင်းပြောပြမယ်ဘာဖြစ်လဲလို့ဘောဝါလိုင်းလေး YouTube channel ကိုဖွင့်လာတယ်ဟဲ့လေလောကရဲ့တရားတော့လက်ခံသွားပြီဘာဖြစ်လို့လဲဘာဖြစ်လို့လဲဘောဝါလိုင်းအေးလေဘောဝါလိုင်းဘာဖြစ်လဲဟာဘာဖြစ်လဲဘောဝါလိုင်းပြောပြတာတော့အာကျော်သိန်းဟာကျော်သိန်းပြောပြမယ်ဘာဖြစ်လဲဘောဝါလိုင်းလေး YouTube channel ကိုဖွင့်လာတယ်ဟဲ့လေလောကရဲ့တရားတော့လက်ခံသွားပြီ။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲ။ဘာလဲ။အေးဘာလဲမဖြစ်တယ်။ဟုတ်ကြပြီလား။3000 subscriber ။ subscriber ။3000။ဟာ။ဟုတ်ကြပြီလား။1800တနာလေအဲ့ဒါပြောတာလည်းပြောတာ900ဟာညစီကိုနောက်ပြန်တော့တနာတနာမဝါလိုက်မင်းသမီးဝါဝါလိုက်ဆိုပြီးပွင့်ထားတဲ့ YouTube account က subscriber ဘယ်လောက်ရှိလို့လဲ900ကျော်တနာလို့လှအောင်ကြိုးစားနော်ရှုံးချောင်းနေဒါကဘာလဲဘာလဲဟောလက်ကန်နဲ့ဟာလက်ကန်နဲ့အေးတော့ကကြီးကတရားရစောလက်ခံတယ်ကောင်းကောင်းကြီးလက်ခံတယ်ဟုတ်ရမယ်လေတားစစ်အေးတားစစ်ပါဖြစ်တည်ရမလားတည်တယ်လေဇမင်းသားလေအေးလေမောင်ဝင်းတပင်နန်းထက်ကထဏရရရရမဆိုးနဲ့မဆိုးနဲ့အားမပြုံးနဲ့ညှချတဲ့ကျိုးတည်တာတော့ရှင်နာရဲကိုနှလုံးရတယ်ညှချတဲ့ကျိုးလေးရဘူးလေနော်တည်တယ်ပါလေပယံတက်လို့တားစစ်အဲ YouTube ကောက်ဖွင့်လာတာတားစစ် official ကိုနေလေ YouTube ကောက်ရှိကြတယ်ဟာရှိတာပေါ့ဘယ်လိုဆိုရှိမှာပါလက်ခံတယ်ပေါ့တော့ကကြီးကတရားတော်ကိုကျုံလက်ခံတယ်ကျော်မောတားစစ်တားစစ်ပါပြောလေ subscriber အေးတော်တယ်တိဟနဲ့ကိုရအောင်နားလည်းရွှေချောင်းအောင်လို့တိဟနဲ့ကိုရအောင်ဒါဆိုရင်လည်းရှင်းပါလေအကျွန်တော်တိုးကျော်အဲဟာငါးကောင်ဆိုပြီးတော့ဖွင့်ထားတဲ့ YouTube ကောင်ရဲ့ကိုဖြိုး KB ကိုဖြိုး KB ကိုဖြိုးမဟုတ်ကိုဖြိုး 85K ဆိုပြီးတော့ဖွင့်ထားတဲ့ YouTube channel လေးရဲ့မင်းသမီးဝါဝါလိုင်းchannel လေးရဲ့ youtube channel လေးရဲ့မင်းသားတားစစ် youtube channel လေးရဲ့ official channel လေးရဲ့ official channel လေးကိုကျွန်တော်တို့ subscriber လုပ်ပေးရင်းနဲ့ပေါင်းတူပေးကြပါဦးကျွန်တော်တို့တင်ထားတဲ့ဗီဒီယိုလေးတွေကိုလည်းဝင်ကြည့်ပေးပါဒါမှကျွန်တော်တို့ watch hour ပြည့်မှာမို့လို့ဟုတ်တယ်ဟုတ်တယ်အဲ့ဗီဒီယိုလေးတွေကိုလည်းကျွန်တော်တို့ကြည့်ပေးကြပါလို့ကျွန်တော်တို့ရှောက်လို့ရတော့မယ်1000ကျော်ပဲလူတော့တာကျွန်တော်1000ကျော်3000ကျော်လောက်ကျွန်တော်ဆိုလို့ရှိရင်လည်းနီးစက်တယ်ပေါ့နော် subscriber တင်ထားနဲ့ကိုရအောင်ဟုတ်ညီလေးကိုလို့တောင်ကျူတာပါလူရသွင်းခံအောင်ကျူတာပါချောတဲ့လှတဲ့လူပဲလူရဝင်နေဆိုတာကိုပြောပြတာပါခင်ဗျာဟော
ိတ်မကောင်းစွာနဲ့ပဲကျွန်တော်တို့အပြည်သူတွေကတော့အခုဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့ Facebook မှာလည်းတို့ကတင်ထားတာဟုတ်အခုဖြိုးတို့ဟွာလေးတို့အဲတားစစ်တို့တူကြီးတော့မတင်တော့ဘူးနဲ့သူလည်းသူကတော့ဟိုဘာလို့စိတ်မကောင်းစရာလဲဆိုတော့တို့ Facebook မှာတင်ထားတယ်တင်ထားပြီးတော့ခဏလေးမှပဲ YouTube Channel ကိုတော်လန်ပြည်သူတွေကအဲကျွန်တော်တို့ Subscriber တွေလုပ်ပေးကြတယ်ဝင်ကြည့်ပေးကြတဲ့အခါမှာ What hour လဲတိုးတယ် Subscriber တွေလည်းအများကြီးတိုးလာပါတယ်စိတ်မကောင်းစရာကောင်းတာတိုးကြော်နဲ့ပြီးကြော်နဲ့ရဲ့YouTube channel ကလောလောဆယ်ဘာဖြစ်သွားလဲမသိဘူးရှာလို့မရတော့ဘူးကျွန်တော်တို့ဒါကျွမ်းကျင်တဲ့ဒီပညာသမားတွေကိုမေးပါမယ်လိုအပ်လို့ရှိရင်တို့ YouTube channel အကောင့်တက်တီပြန်ဖွင့်ကြရမယ်ပေါ့နော်အဲကိုဖြိုးတို့ကိုသားစစ်တို့ဝါလီတို့ဝါဝါလိုင်းတို့အကောင့်တွေကတော့ subscriber တွေအရန်တိုးလာပါလေအဲအခုလဲဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော် channel မှာရှိတဲ့ညီကိုမောင်နှမတွေလည်းတို့YouTube channel တွေကိုတွားပြီးတော့ subscriber တွေလုပ်ပေးမယ်ဝင်ရောက်ကြည့်ရှုပေးမယ်ဆိုတာယုံကြည်ပါတယ်တိုးကြီးနဲ့ပြည်ကျော်နဲ့ကတော့လောလောဆယ် channelနိုင်ငံပြောက်ရုံတည်းမဟုတ်သူတို့လောလောဆယ် channel ပြောက်တည်းဖြစ်ကုန်ဘူးပေါ့နော် YouTube channel မတွေ့ရဘူးအဲ့တော့လောလောဆယ်ရှိတဲ့ကိုဖြိုးတို့ဝါလေးတို့ကိုသားစစ်တို့ရဲ့ channel ကို subscriber လေးတွေလုပ်ပေးပါလို့လေးလေးစားစားတောင်းဆိုပါတယ်ခင်ဗျာကျေးဇူးများကြပါတယ်ချဲမပောက်ဘူးမင်းအောင်လိုက်